阿龙妹妹个喇叭，那刘刘双放你吧嘞，那等你讲了嘛。好，你搞嘛嘞？不塞明个喇叭，啥味道咋比啦？好，查比 LS 明啦吧？阿卡里，不，等到了身边，等来加班了。然后今天 LS 做的，我都做了一个 Telegram group 嘛，写了，所以 LS Telegram group link 里直接写给你们了。所以呢，阿龙来加班了，阿龙陪伴的，不等来加班。เก็บป่ะแล้วสกีเทเลกราฟก็เหลือประมาณปิ้งทาไปเนาะแต่เช่าอะไรแต่เช่าตอนที่ดูยาป่ะเลยเอ็มมาทีแล้วสุกูอ่ะฮะกรุ๊ปมาเป็นอะไรเนี่ยอ่ะเห็นมาเขากรุ๊ปมาเนี่ยทีสาวเลยบ่เนาะทีสาวเสียมาเขียนด้วยเขียนด้วยสามวันวันทุกตัวมีอะไรสาวเลยพัมไปบ่เนาะเอ็มมาประมาณแล้วปิ้งทาไปเลยแต่เช่าจะป่ะลูกขนาดเนาะแล้วกรุ๊ปมาแต่เช่าตอนละไหมตอนออนไลน์ไหมทีนี้ยังเข้ามาทุกพี่ตีดูล่ะมีดีไว้เปลี่ยนนี่ล่ะจะตอนนี้เราไม่ใช่จะกดโอเคยาวลาบีโอเคขนาดเนาะเสร็จจิ้มโอเคโอเคโอเคง่ายอร่อยไมโครสเปียกตัวเลยขนาดนี้เนาะแล้วส่วนดูซองข้างในไปเลยทีนี้อ่ะก็สร้างยี่จีได้ดีแล้วแล้วเสร็จยี่จีได้เป็นเนี่ยน่าชีเลยสวัสดีดีอ๋ออ๋อ LS ฮอลลี่สนนี้มันนะทีนี้อ่ะมีจังสนนี้เรียกอืฮอลลมี่ไทยรันทรูเรียกพัทธาอ๋อโอเคฮอลลี่กูเอชามาแล้มวาสัวแต่ไปชิ้นอยเูร่ีแยลว้หนวูเลยอ๋อกวสานนนีี้้มบันาหนาปวะสิครับอ๋อโอเคโอเคอ๋อแล้วดูชอบดูชอบเราอย่างจะดูชอบเราไหมบุ๊เนาะคุณอาลียาเราไปเชียร์ซะอ่ะพอฮัลโหลเลยพอตลาดเราอย่างจะพอดีตลาดเกจาบ้าหรืออารมณ์พลิกไปเลยดูเนาะตลาดจะบ้าหรืออายเนาะตลาดเราจริงตลาดเราอย่างแฮนด์เรสซี่เราไปแบบบุ๊เนาะแล้วตีประมาณเช้าเลยแล้วจะปิ้งทาบาร์เลยแล้วมาบุ๊เนาะโอเคไปเจอกันมาเลยกูจะเจอกันมาเลยตลาดไปอ่ะเนาะดูชอบเราหรือสองอย่างบ้างลูกผมมาสนอดูรีดรอมย้าลาจาที่นี่มาคริสก็เลยมาดูมาคริสคุณน่ะอินเทอร์เน็ตเจ้าถึงไหนเจ้าตัวตลาดเราเซมบีรามาดูคุณน่ะกูเดียวเลยเซมไปดูเลยจ้ะเก็บไว้แล้วสุดที่นี่พม่าก็ตัวก็ดีสาวเทกาต้องคู่เมียบ่เนาะต้องวัตถุตัวเลยต้องคู่เมียมาเยี่ยมมาไปบาลูสุดเลยค่ะตัวสามเนี่ยต้องหนึ่งงานในอะไรสาเลยบ่เนาะดีมาตุเปียร์อะไรค่ะต้องหนึ่งงานในสาเลย PDF มาส่งไปแล้วสาเลยแต่เสร็จจีบไหมเนาะ PDF มาเลยต้องหนึ่งงานในไปสามเองเนี่ยก็มาส่งแล้วแล็ปอตือรอ์เนี่ตย้องจจีะคงอะไรอ่ะ PDF โอนเัคมเบอรแล์้กว็ต้องจะโอเคป่ะจะดูแต่มาเอสโปมาส่งแล็ปตอร์ในเราเดี๋ยววันนี้เนี่ยแล็ปตอร์มาเพื่อนเจอเนาะแล้วมาโฟนเนี่ยนะบาตัวเนี่ยอะไรจะรอดีเทเลกราฟตัวดีเปล่าเรายาวอะไรอะไรโอเคต้องจะขอต้องจะขอเดี๋ยวจะต้องจะขอมาหรือสามเนี่ยนะอ่ะบ่เนาะขนาดเลยเตี้ยเนี่ยต้องเลยอ่ะทุกอย่างนี้ไหลด่าขนาดออนไลน์ไม่ใช่หรือต้องเป็นไลน์ขนาดนักกดตีหรือเชียร์ที่จะเว้นเป็นไลน์ไหมแอร์กริสก็เป็นไลน์ไหมชาไม่ด้วยพี่มาโซโล่โกดันเสียงเป็นไลน์ไหมอะไรสักชาประตูชีดีเลยไม่ใช่หรอไม่ใช่หรอชาลูเลยเก็บป่ะขนาดไม่ด้วยหรอเธอเนี่ยตัวเนี้ยสนามยานาสว่าต้องเลือดสันเนี่ยโอเคต้องมีนาเราพะโล้ยามไปเที่ยวเลยเอาเฉยเนี่ยแล้วต้องมีนาเราใส่ไหมเนาะเซมจริงอะไรสุดสับปีว่าพัดตัวจะมาบ้างหรือโอเคมาคริสเมงกลาบ้างคุณอาจจะใช้หลายเปียกตัวไปเยอะกว่าเลยเอาแต่ฟ้องเหมือนลารู้จักตัวละสอรี่อ๋วอะโอเคป่ะ sorry อะไรสักต้องเป็นไหนมาเอาด้วยอันนี้โอเคป่ะเก็บป่ะแล้วจะขนาดเราสามไหมเนาะนับจำนวนเราสามไหมที่นี่เรารู้เราเนมไหมเธอเนี่ยมันนี่บอกอ่ะปอดตลาบบ้าปอดตลาบอีวันพับบีบ้าตูแน่เนี่ยรู้ว่ารู้ชอบเราสองเนี่ยได้เอาโลนี่ปอดตลาบบ้าแต่ละวันนี้อารมณ์นี่ก้องจ้าแล้วอะไรสัโอกนีเ่คไม่ก้องมเชีื่อตลัวาดบีก็อีกอย่างเดียวก็รู้เราในก้องว่าบีเก็บป่ะอาม่าสิมาปิดดีเสาเลยเชียร์เขาดีแต่ละครั้งกูเรียนมาเลยเสาเชียร์ทาไปเนาะแต่เช้าวันจีบ้าลูกอามาเศร้าดีมาพยายามยายแล้วทุเรศมันแผลดียายอีสุดจะดูพัฒนาการไหมดีมาอามาดเีศร้แาล้วดคี่ะมาพยายามดีมาอูอย่าไปเดี๋ยวแล้วทุเรศมันแผลดีวันนั้นแล้วสังกัดปีนสวดด้วยนามชิวมาเสียยายเชียร์เสียอยู่แล้วสัมยายตัวใครไหมอ่ะดูภายในเลยดูตัวจ้าแล้ววันนั้นสาวเลี้ยงเทเลกราฟมาเลยเชียร์ไปทาบาร์เลยสาวเลี้ยงก็ดีเทเลกราฟกูเรียนมาเชียร์วันนั้นอ่ะมาชิบาร์เลยเด็กที่ตัวบาโกซังดีมาสาวโกซังสาวเลี้ยงจบไปทาบาร์เลยวันนั้นสามา PDF ก็ต้องจะคอมบ่เนาะต้องจะคอม
36အဲ့ဒါမှ36ပြ39လား36လား36အဲ36 39ကြားထဲမှာပဲပေါ့နော်အာမရှိပါတယ်လို့39နဲ့ဒီမှာပြဟာလာအဲ့ဒါဖုန်းထဲ39မှာကျွန်တော်စီမှာဟာလာအဲ့ဒါဖုန်းထဲမှာမဟုတ်လို့ထင်တယ်ဖုန်းထဲမှာပေါ်ဟာကိုရွှေ့နေတော့သူကမပြောင်းသေးတာအော်ဟုတ်39အော်သိပြီသဘောပေါက်ပြီပါလေအပေါ်မှာပဲထားစာအုပ်နဲ့ကလေကွာပုံရတယ်ဒီလားဘာလို့ဆိုဟိုတနေ့ကဒန်နီကစာအုပ်နဲ့ဖတ်နေတဲ့သဘောပဲစာရက်လှန်လှန်ကြားတယ်ဘသူဟာဒီဟာလိုက်ဟိုတမျက်နာဆုံးတဲ့အခါကျတော့ဒီမှာကျော်သွားတယ်အဲ့လိုဖြစ်အာဖတ်နိုင်နေတည်လားသူဒါ PDF ကသတူးလာစာရေးပြန်လုပ်ထားတာဆိုတော့လေနော်โอเค good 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 ดูย้าล่ะเยซูเยซูดูย้าล่ะเลสกามาเฟลซาเลว่าพามาบาดีมากูรู้ว่าสนน่ะญาชีเยรู้ว่า900เอลโซเอลสตะญาณาพามั้ยแจนรู้ยาญาณาพาไปบาเนาะอ๋อเอลโซรอเอลเอลสกิปปิ้งกาวมะล่ะบลูบลูแทนเลยสกิปเราไม่รู้บาเนี่ยนาซีพัดไล่มั้ยนี่ปีมานอกแท้แท้ลาลูกเชิงเลยแท้แท้จ๋าบ่ไม่รู้ลูกเชิงเลยตะบัดเปลี่ยนจ่อไล่มั้ยนี่อ่ะเลยย่าล่ะเวตะญาณาพัดมะล่ะตะญาณาสอยังไม่ได้อยู่ล่ะย่าเลย2ญาณาพัดไล่มั้ยนี่รู้สึกรู้เชิงเลยဟုတ်တယ်နှစ်မျက်နာဟုတ်အောင်မဟုတ်လေအခုက12မျက်နာရှိရမလားအကုန်လုံးကဟုတ်တယ်12ပဲရှိရ12မျက်နဟုတ်ာ12ပဲရှိရဟုတ်ဟုတ်ဆိုအဲ့ဆိုလူတော့ပြီလဲဆိုလူစားဟုတ်တယ်တရားနှစ်မျက်နာဆိုရှင်အခု LS ကဆိုရှင်ကအဲ့လိုဆိုတော့ LS ကတစ်မျက်နာဖတ်မယ်ညီမလေးဟိဇဲတစ်မျက်နာဖတ်ပေါ့နော်ကျဲလူရဲ့တစ်မျက်နာဖတ်ပေါ့နော်ဟဲ့တကယ်တစ်မျက်နာပဲဖတ်ရမှာလားဟုတ်တယ်အဲ့ဆိုမဟိဇဲကတစ်မျက်နာပဲရတော့မှာဟုတ်တယ်ဟိုကလေဂျားပြန်ပေါ့နော်ဒီဘက်မှာလေတန်မုံတွေတီးကြလို့တခြားနေရာမှာတီးကြလာလို့မေးမလို့ဟာလားအဲ့လဲဆိုတော့မတီးကျွန်တော်နေတော့မတီးဘူးဗျကျွန်တော်တောင်ကြီးဘက်တော့လေဘာမှမကြောက်ဟုတ်ရောင်မောလောက်ကြတယ်လို့ပြောဟုတ်လားဟုတ်တယ်ညီမတို့ဘက်မှာတီးတယ်ပေါ့နော်၈နာရီလောက်ကစတီးရဒီနေ့မှပြန်စတီးရဆိုတော့လေနည်းနည်းတော့ဟိုကြောင်သွားတယ်အမှန်โอเคป่ะแล้วสุดที่ซะไปแล้วผัดออกมั้ยเนาะอ่ะสวนเนาะแล้วสัตว์ตะเม็ดหน่าไปทุ่งหน้าไหนผัดไปมั้ยแล้วสรเอาจังเลยเนี่ยเม็ดหน่าไปป่ะเนาะโอเคป่ะแล้วสัตว์สามเม็ดหน่าก็39เม็ดหน่าป่ะลูก PDF สามเม็ดหน่านี่มาป่ะเนาะดีนี้สาอุ๊ยเนี่ยเนาะ sorry ดีนี้โอทุโตเลยก๊องเซียนก็ยินมาป้ายป่ะลูกตุ๊ก๊องเซียนมีบ้าเม็ดตาเนี่ยตุลาတော့ไม่ตีป่ะเนาะแล้วสมาผัดได้แต่แม้ตัวยินมาป้ายเลยสรคลิปนี้ก็ยินมาป้ายได้ปုံนั้นเม็ดเสียเนี่ยล่ะโอเคป่ะซะไปแล้วผัดไปเนาะမီဆောင်ကတောသူဆိုပေမဲ့လဲပါတယ်တော့လဲမှာပေါ့မီဆောင်တို့ရွာကမန္တလေးမထရာရဲ့အထာလမ်းဘေးမှာရှိတယ်တနစ်သုံးခေါက်နှုံပြေးဆွဲနေတဲ့ယထာကြီးပေါ်မှာနေတိုင်းမီဆောင်စေးလိုက်ဝဲနေကြကိုမနဲ့ယထာနဲ့မန္တလေးကိုစေးလိုက်ဝဲနေ့လယထာနဲ့ပြန်လာညနေရွာတဲ့စေးလေရောင်းနဲ့အမေနဲ့မောင်လေးကိုမီဆောင်လှုပ်ကျွေးနေလှုပ်ကျွေးနေတာမီဆောင်လေးတန်းအောင်တော့အဖေဆုံးသွားလို့တောင်းဆက်မတက်ရတာမီဆောင်ကစာတော်ရတော့အတွက်အချက်လဲတွတ်တယ်ကြည်လေမန္တလေးကဝယ်လာတဲ့ဆိုရင်တော့တစ်ချက်လေးကုံစင်းကုံချောက်တွေကိုယထာကြီးပေါ်မှာတင်ရောင်းလိုက်သေးတယ်လိုချင်တဲ့လောက်သာဝယ်မီဆောင်ကဖြတ်ခနဲ့ဖြတ်ခနဲ့ချိတ်ပေးလိုက်ထုတ်ပိုးပေးလိုက်အမျက်တွက်ကြည့်လိုက်နဲ့အလုတ်ကိုဖြည့်လို့မီဆောင်တို့ရွာမှာလဲဆိုင်ကြတော့ရဲသူမင်းကလေးတွေဆိုရင်ကောက်ဆိုင်အမြိုက်ကောက်ไล่จ้าไปมั้ยมีซ้องก็รอซีเบยองเลยโอเคจุ๊ดๆเต็มมาเลยสับไปแล้วค่อยป่านะมาอะมาเลยพับมาล่ะโอเคว่าพับมาม่าอึนเปียล่ะสมเปียแล้วสนาสกิปลงเลยอ๋อโหอึนเปียหมดตัวหาขึ้นมาซะโหลดิโหอะมาพับมั้ยอะเล่ห่มๆไม่ตีจ้าโหลไม่จ้าโอเคโอเคว่าโหมีซ้องโนมาตะเอกไม่ရှိตะชีเลกั่วลีตะกั่วต่อရှိบาเยအဲ့ဒီလေခွက်လေးလောက်တော့အမေနဲ့မိဆောင်လုံနိုင်ပါတယ်။အမေရဲ့မောင်ကလည်းနည်းနည်းပပတော့ဝိုင်းပြီးပါတယ်။ဘာပဲဖြစ်ဖြစ်မိဆောင်တို့သားမိ၃ယောက်တော့ချောင်းချောင်းလဲလဲရှိရအမှန်ပဲ။ရွာကျောင်းမှာတက်နေတဲ့မိဆောင်ရဲ့မောင်လေးညိုကြီးအတွက်လိုသမျှစားအုပ်ခဲတဲ့အားလုံးမိဆောင်ဝယ်ပြီးနိုင်နေ။မိဆောင်ကိုယ်တိုင်စားတက်ပိတက်ကြီးမဖြစ်ပေမဲ့မောင်လေးကိုတော့ဖွဲရတဲ့အထီးကျောင်းထားပြီးဖို့ရည်ရွယ်ထားတယ်။မိဆောင်တို့ရွာကိုဆလာတင်ပြီးရဲ့မန္တလေးကဆီယမာလေးကိုမိဆောင်သိမ့်ချတာ။ဆီယမာလီကရုပ်ချောသဘောကောင်းရုံနဲ့မကဘူးတရွာလုံးနဲ့လည်းခင်ခင်မင်မင်ရှိရဲ့ဆီယမာလီကြောင်းလာတဲ့အချိန်နဲ့မိဆောင်ဈေးသွားတဲ့အချိန်နေတိုင်းလမ်းမှာဆုံတွေ့နေကြပါမတ်ဆောင်ညိုကြီးညညစာကြက်ရဲ့လားဟုတ်ကဲ့ကြက်ပါရဲ့ဆီယမာကျမကအလီရီတင်မိတာဟုတ်လားမဆောင်ကတိတ်တော်တာပဲကြောင်းမာလာလှူအားပေးပါအောင်အဲ့ဒါလို့ဆီယမာလီကပြောလိုက်ရင်မိဆောင်တိတ်သဘောကြတာတခါတလေမောင်လေးကိုစာချပေးရင်ကိုကိုဆီယမတယောက်လိုစိတ်ကူးယဉ်ကြည့်ရတယ်အမောသာ
ညိုကြီးကိုရင်မကပါဘူးရွာတွေကကလေးတွေကိုညာတိုင်းစားချပေးတာညာတိုင်းဆိုပေမဲ့မိဆောင်မှာဖျောင်းနိုင်ဖို့မရှိရင်တော့မိဆောင်ရဲ့ညာကြောင့်လေးပိတ်ထားရတာပေါ့မိဆောင်တို့ရွာမှာဒါမျိုးကြီးတွေလိုလျှက်စစ်မိတွေရှိရင်ကောင်းမှာပဲလို့တွေးမိပေမဲ့မိဆောင်ဈေးဝယ်သွားတိုင်းမိမလာလို့ညှို့တတ်တဲ့မန္တလေးကလူတွေကိုလူတွေရဲ့အတန်ကိုကြားကြားနေရတော့ အေးမရှိတော့မကြီးရတော့ဘူးလို့ထင်မိပြန်ရောဘာပဲဖြစ်ဖြစ်မိဆောင်ဘွားလေးကိုမိဆောင်ပျော်ရွှင်မိပါတယ်အမေဘာဖြစ်လို့လဲနေမကောင်းဘူးလားဒီနေ့မိဆောင်မန္တလေးကပြန်လာတော့ခရိုင်းလိုမဟုတ်ပဲအိတ်ရတဲ့ခွေနေတဲ့အမေကိုတွေ့ရတယ်အေးမိဆောင်ဒီမှာကြည့်စမ်းငါရင်ဘက်တွေနားနေလို့အမေကသူ့ချွေးကအင်ကြီးလေးကိုလှမ်းပြီးမိဆောင်ကိုပြတယ်မိဆောင်စမ်းကြည့်လိုက်တော့အမေရဲ့ညာဘက်ရင်မှာအကြိတ်
ဒီလိုအမေညာကြရင်ဆရာလေးကိုတွေ့ပြရအောင်လीမိဆောင်တို့ရွာမှာတိရစ္ဆာန်စီကူနေရဲ့ဆရာလေးရှိရဲ့မိဆောင်တို့မှာလူကူတဲ့ဆရာဝင်မရှိရောရွာကလူတွေကဘာဖြစ်ဖြစ်အဲ့ဒီဆရာလေးကိုပဲပြကြရတယ်။အိုးနေပါစေအေးဒီလိုပဲတစ်ခါတည်းအမပါပြီးတော့ပြောက်သွားတာပါပဲအမေကဒီလိုပြောလိုက်တော့မိဆောင်လည်းခက်ဘောဘောနေလိုက်မိရဲ့ ရတဲ့ဘလောက်ကြာတော့အမေရင်ဘက်ကအနာကြီးလို့ကွဲအပ်လာတယ်။အမေလည်းအော်နေရတယ်။မိဆောင်းလည်းဈေးမသွားနိုင်တော့ဘူး။အမေရင်ဘက်ကိုမန်းဈေးကြိတ်လိမ့်ပေးလိုက်။ထမင်းချလိုက်နဲ့အလုံးများနေတော့တာပေါ့။ဟုတ်။နားမရထားလိုက်မယ်ဟုတ်။โอเคပါဟုတ်ကျွန်တော်စိုက်ဖက်ပြပါမယ်ဟုတ်။မဆောင်းတော်တော်နေမကောင်းလို့ဆို။အော်ဆီယမ်မာလေးပါလား။လာပါရှင့်။ဆီယမ်မာလေးထိုင်ဖို့တင်ဖြူပြကိုကြက်ရိုက်
ဘာဖြစ်တာလဲဒေါ်ဒေါ်မဆောင်စည်းလာတာမတွေ့လို့ညိုကြီးကိုမေးကြည့်တော့မှဒေါ်ဒေါ်နေမကောင်းမှန်းသိတာအမေကပါးစပ်ကမပြောပဲအင်ဂျီကိုလှမ်းပြလိုက်တယ်အိုးအနာကြီးဖြစ်နေပါလားဘာရယ်လိမ့်ထားတာလဲကျမခံကြည့်မယ်နော်ဆရာမလေးကအမေရင်ဘက်ကိုနှိပ်ကြည့်ရင်မျက်နှာပြတ်သွားတယ်ဒီလိုပေါ့ပေါ့နေလုံးဖြစ်ဘူးဒေါ်ဒေါ်ဆေးရုံကိုသွားပြပါအိုးကျမကဒီမန်းဆေးနဲ့တဲ့ပါတယ်ဆရာမရယ်ဆေးရုံကိုတောင်းပြချင်ပါဘူးမကြပါနဲ့ဒေါ်ဒေါ်ရယ်ဆေးရုံမပြရင်အမြင့်တွေပြီးဒုက္ခရောက်သွားနိုင်တယ်ခုတောင်ခွဲထုတ်ရမယ်ထင်တယ်ဆရာမလေးကခွဲထုတ်ရမယ်ပြောတော့အမေမျက်လုံးပြူးသွားတယ်မိဆောင်တို့ရွာကလူတွေကဆေးရုံတိတ်ကြောက်ကြတာခွဲဆေးခံရဖို့ဆိုဝေလာဝေးရောမိဆောင်ဟိုတနေ့ကအနောက်ရွာကိုဈေးသွားရောင်းရင်လယ်ထဲမှာငုတ်တုတ်မိတာဈေးထိုးရမှာကြောက်လို့ကို့ဘာသာသွေးလင်းဆေးတွေတိတ်လိုက်တာပျောက်ရောပဲဆရာမလေးကပြန်သွားတဲ့အထိဆေးရုံကိုသွားပြဖို့တွတ်တွတ်အမာသွားတယ်ဆရာမလေးရဲ့တိုက်တွန်းချက်နဲ့ဘာတွေကဥဆောင်ပြီးမိဆောင်တို့မန္တလေးဆေးရုံကြီးကိုလာခဲ့ကြတယ်အမေကိုဆေးရုံတင်ရမယ်ဆိုလို့ဆေးရုံတင်လိုက်ကြတယ်မိဆောင်မဲပြန်မနာပါပဲနေရောညရောဆေးရုံမှာပဲနေရတယ်အမေယောဂါကရင်သားကင်စာတဲ့ဆရာဝန်ကြီးကဆန်းသက်ပြီးတော့အမေကိုခွဲရမယ်တဲ့အမေငိုလိုက်ပုံများပြောပြောချင်တော့ဘူးဆေးရုံကဆရာမအနီလေးတွေငေါက်လိုက်မှပဲတိတ်သွားတော့တယ်ဒါတောင်ကြောက်ကြောက်နဲ့ကြိတ်ဆိုင်နေသေးတာအမေကြိတ်ဆိုင်နေတယ်လို့မိဆောင်လဲကြိတ်မောရတာလေအမေကိုခွဲစိတ်မယ်ဆိုလို့ငွေလိုမယ်လေအဲ့ဒီငွေကိုမိဆောင်ဘယ်မှာရှာရပါမလဲတကွက်တီးတော့လေကိုပေါင်းလိုက်ဖို့ပဲရှိတော့တယ်လေလူမသေးငွေမရှာတဲ့အမေနေမကောင်းလို့ရှင်ဒီလေကွက်လေးရွေးနိုင်ဖို့မိဆောင်ရှာတော့မှာပေါ့ရွာကိုပြန်ပြီးမိဆောင်တို့လေကိုပေါင်းလိုက်တယ်ဆေးရုံပေါ်မှာအမေလိုခွဲစိတ်ရမဲ့ယောဂတွေအများကြီးပါထိတ်လန့်ကြောက်ရွံ့ထိတ်လန့်နေတဲ့အမေကိုအားပေးရင်မိဆောင်အားငယ်လိုက်ကြအမေကိုခွဲစိတ်တဲ့နေ့ကဆရာမလေးရောက်လာလို့မိဆောင်ဝမ်းသာမိတယ်ဆရာမလေးကမိဆောင်ကိုအားပေးရင်အမေခွဲစိတ်ခံနေထွက်လာတဲ့အထိစောင့်ပေးကူညီတယ်ခွဲစိတ်တဲ့သူလားဆိုတာပါတကယ်တမ်းကျအမေရဲ့ညာဘက်ရင်သားတစ်ခုလုံးဖြတ်ထုတ်ပစ်လိုက်တာပါပဲအမေကိုခွဲစိတ်ပြီးတရားောင်ချင်ခင်ရအောင်မှာတဲ့မိဆောင်တော့ဘာမှနားမလဲပါဘူးမိဆောင်နားလဲတာကမိဆောင်တို့မောင်နှမဆိုခဲ့ကြတဲ့အမေရဲ့နှုတ်တစ်ဖက်မရှိတော့ဘူးဆိုတာပါပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်โอเคပါအမေအတွက်မီဆောင်ငွေထပ်ရှာရအောင်မယ်လေဓာတ်ရောင်ကြီးกินတာဘယ်တော့ကုန်ကြမယ်မီဆောင်မသိပါဘူးဒီတော့ရွာကိုမီဆောင်ခဏပြန်ခဲ့တယ်လေကလေးပေါင်နှံချီထပ်တောင်းဖို့ပေါ့ကြီးတို့လေကအပြတ်ရောင်းရင်တော့ဒါတော့မပေးနိုင်ဘူးဒါပေမဲ့တရွာထဲသွားချင်းကူညီတဲ့အနေနဲ့ကြီးတောင်းတဲ့ငွေနဲ့ငါ့ကိုအပြတ်သာရောင်းလိုက်တော့တော့သိန်းခင်ရဲ့စကားကမီဆောင်ရင်ဝါကိုစီးတွန်းလိုက်တယ်လို့ပါပဲမိဆောင်တို့လေကတစ်နှစ်ကိုနှစ်သီးစားလေပါတော့
ဲ့တလောက်ထက်မကတဲ့ဈေးရတော့မိဆောင်မရောက်ပါဘူးဒီလေကလေးကအဖေရဲ့အမွေအမေတည်ရင်မိဆောင်သေးအောင်ရိုက်ခံရမှာအမေကမောင်လေးအရွယ်ရောက်တဲ့အထိမလှူနိုင်ခဲ့ရင်ဒီလေကိုရောင်းပြီးလှူပြအောင်လှူမယ်လို့ပြောထားတာမိဆောင်ဘာတွေနဲ့တိုင်ပင်ရတယ်ဘာတွေတို့ကလည်းချောင်းလေရှာတာမဟုတ်ဘူးမိသားစုများရတဲ့အထက်ကိုယ်ပိုင်လည်းမရှိတော့ဘာတွေကိုယ်တိုင်ကသူများရင်မှာလူငားနေရတာဒီလိုလို့ဟာမိဆောင်တို့လည်းရှင်ကိုထုံးမောင်ကိုပြောင်းပြီးပေါင်းရအောင်လားဒီမိမကြီးကတိတ်စီးတာဟာကိုထုံးမောင်ကတော့သဘောကောင်းပါတယ်တော်သေးတယ်ဘာကြီးထုံးမောင်ကပြောင်းပြီးအပေါင်ခံလို့နောက်ထပ်ငွေကိုကြစ်ကြစ်ပေါင်းဆုပ်ပြီးအမေစီကိုမိဆောင်ပြန်ခဲ့တယ်အမေကမိဆောင်ကိုစိတ်ဆိုးနေတာသူ့ကိုပြစ်ပြီးရွာပြန်လို့ပေါ့လေမိဆောင်ဘာတွေလုပ်နေရလဲဆိုတော့အမေမသိရှာပဲကိုအမေကလည်းကြောက်ဖြားနေလို့ပါတော့အဲ့ဒါလို့မိဆောင်ကလိန်ပြောလိုက်တော့အမေစိတ်ပူပြီးအခုတော့တက်တာသွားပြီလားဆိုပြီးမိဆောင်နှစ်ဖူးကိုလက်နဲ့ဆန်းတယ်မိဆောင်မျက်ရည်တွေတော့စုတ်တက်လာပြီတက်တာပါတယ်အမေရောဘယ်လိုနေလဲနားတော့နားတာပေါ့ ਈ ငါသားလေးရောမခေါ်ခဲ့ဘူးလားဆောင်းမွေးဝင်နေလို့ကြောင်းပြန်ပါဆိုလို့အမေရဲ့အေးငါသားစားသိစူးစားတာသားမိချင်တော့အမေကသူ့သားအကြောင်းကြွားနေသေးတယ်။အမေကကြွယ်ရမှာမိဆောင်အကြောင်းလဲကြွားတာပါပဲလေ။မိဆောင်ဈေးရောင်းလေတဲ့အကြောင်း၊ညညာကလေးတွေကိုစားပြပေးတဲ့အကြောင်း။ဘာလို့လို့နဲ့မိဆောင်လဲဈေးရောင်းပြတ်တာတလားဒီမှာရှိနေပြီ။အမေချစ်တော့ကလေးတွေကိုစုံနေပြီးပိန်ချသွားတဲ့အမေညနာကိုကြည့်ပြီးမိဆောင်ငိုချင်လာတယ်။အမေများတည်သွားခဲ့ရင်ဆိုတဲ့အတွေးနဲ့အတူမိဆောင်ရဲ့မျက်ရည်တစ်စက်ကအမေပေါ်ကျသွားတော့တယ်။အမေကမျက်လုံးဖွင့်ကြည့်ပြီးမိဆောင်ကြီးဘာလို့ငုံနေတာတော့ငါတေးမှာမို့လားအမေကစိတ်တူတူနဲ့အော်တော့မိဆောင်မျက်ရည်တွေကြက်ကြက်တုံရင်အိုးအမေကလည်းနမိတ်မရှိပြောရော့မယ်ကျုပ်ကအမေနာနေမှာတွေးပြီးသနာလိုပါတော့အမေရှင်ဘက်ကိုမကြည့်မိအောင်ညနာလွှဲနေလိုက်ရတယ်အမငါ့ဘူစာအုပ်ဝယ်ပေးအောင်ရေးစရာမရှိတော့ဘူးညိုကြီးအတန်ကိုနားထဲကြားလာမိပြန်တယ်ကားတန်းဆိုရင်မပူစားခင်ကဝယ်ပေးချင်နေတဲ့မိဆောင်စိတ်မကောင်းဖြစ်ရတယ်အခုတော့မိဆောင်မှာငကက်ကလေးတော့မရှိတော့ဈေးရင်းငွေလည်းပြုတ်ပြီမိဆောင်ဘာဆက်လို့ရမှန်းတော့မသိတော့ပါဘူးဟုတ်ကဲ့ပါခင်ဗျာဆက်ဖတ်ပြပါဦး thank you မိဆောင်ရဲ့ငါတမားတွေလည်းနားလာပြီဆေးတွေလည်းမတောက်ချင်တော့ပြုတ်အန်ထွက်ကုန်ပြီတော်ပြီအေးငါရွာပြန်မယ်ရွာကြမှာဆရာလေးနဲ့ဆေးထုတ်တော့မယ်ဘယ်ဖြစ်ပါမလဲမေရဲ့ဆရာဝန်ကြီးကဆေးခွက်မမပေးသေးတာ။အိုအေးညီမရှိပါနဲ့။ငါဒီစေယုံကြီးပေါ်မှာမနေချင်တော့။ညစဉ်ညတိုင်းကြိတ်ကြိတ်ငိုနေရှာတဲ့အမေကိုမိဆောင်မကြည့်ရတော့ဘူး။သားမီးနှစ်ယောက်စေယုံကနေဆင်းပြေးလာခဲ့ကြတယ်။ရွာကိုရောက်တော့အမေစိတ်ပျော်တယ်ထင်ပါရဲ့။ထမင်းတွေလည်းစားတယ်။ဟိုဘက်အိမ်ဒီဘက်အိမ်တောင်လဲလိုက်သေး။ဒီတော့လဲမိဆောင်စိတ်တွေရှင်လန်းလာမိတယ်။အမေနေကောင်းရင်ညီငကကလေးအစားပြန်လုပ်ပေးမှာပေါ့။အမေကလည်းတော့အမေယောဂတာတက်တာပါစေ။ကျုပ်ဈေးတော့နှစ်ဆရွက်ရောင်းလိုက်ရုံပါပဲတော့။ဒါပေမဲ့မိဆောင်တို့ကန့်ခဲ့ပါတယ်။အမေရင်ဘက်ကပြန်လာလာလို့ဆေးရုံကိုထပ်ပြရတယ်။ဆရာဝန်ကြီးကဆိုဆူလိုက်တာအရမ်းပါပဲ။မိဆောင်လေးအမေအတွက်နောက်ဆုံးလက်နက်သုံးရတော့တယ်။အမေဆူခြင်းလက်ဆူပြီးတော့လက်ခွဲလေးကိုအပြတ်ရောင်းပြလိုက်တယ်။ဆရာဝန်ကြီးကစမ်းသပ်ပြီးအမေကိုအပြန်ဖြေးလိုက်ပါအောင်ဆိုလို့မိဆောင်တို့ယောဂကိုပြန်ခဲ့တယ်။ရွာကိုရောက်တော့အမေပိုက်ကြီးတဖြည်းဖြည်းဖောင်းပြီးရောင်းလာတယ်။ဆေးဝကြီးတစ်လုံးလုံးဝိုင်းပြီးပြောင်းတင်းနေရပဲ။မိဆောင်လဲအမေကိုရွာကဆရာလေးနဲ့ဆေးထိုးတာပေါ့။ဒါပေမဲ့ဆရာလေးကထိုးမပေးကြတော့ဘူးတဲ့။မိဆောင်ကဒီမဲ့ဆရာလေးဆေးဘိုးငွေကိုအကျွေးမှတ်ထားတာကိုပြန်မဆက်နိုင်ဘူးထင်လို့လား။ကျုပ်ဆရာလေးတို့အိမ်မှာကြွန်ခံဆက်ပါမယ်တော့။မိဆောင်ကရန်ထောင်တော့ဆရာလေးကဘာမှမပြောဘဲပြန်သွားတယ်။မိဆောင်လည်းတိတ်ဆိတ်တူသွားတာပေါ့ဆရာလေးတွေမကပါဘူးတောင်ပိုင်းကကုံစုံဆိုင်ရှင်ကြီးတန်းမေကလည်းမိဆောင်ကျွေးရင်မပေးကြတော့ကို့ဆွေမျိုးတွေကဘာထူးသေးလဲမိဆောင်ငွေချင်းမယုံတာလို့လို့ဘာလို့လို့ ਨੇ မိဆောင်ကမိန်းကလေးပဲမဲ့အဲ့ဒီလောက်ကျွေးတော့မကြောက်ဘူးပစ္စည်းဥစ္စာဆိုတာလူကရှာတာပါမိဆောင်လူပါတော့လူပါတောင်းတမောင်းတမိဆောင်ပါအခုအမေနေမကောင်းအမေနေကောင်းကြည့်အခုငွေရအောင်မိဆောင်ရှာနိုင်တယ်။မိဆောင်ရင်ထဲမကန်ချစ်စိတ်တွေကတကိုယ်လုံးကိုစိတ်တက်လာတယ်။အန်ကိုတင်းတင်းကျိတ်လက်သေးကိုကျစ်ကျစ်ပအောင်ဆုပ်ပြီးဘာရီတို့အိမ်ဘက်ပြေးထွက်ခဲ့တယ်။ဘာရီတို့အိမ်ဘက်ရောက်တော့မိဆောင်အော်အော်ကိုပြစ်လိုက်တယ်။ဒီမှာ
ကျုပ်ကိုအထင်မသေးကြပါနဲ့။အမေနေကောင်းလာရင်ယူထားသမျှအကျွေးကိုကျုပ်အကုန်ဆက်နိုင်ပါလေ။မိဆောင်တဲ့လူသားအသေးခံမယ်။နာမည်တော့အသေးမခံဘူး။သိကြရဲ့လား။ဟုတ်ဆက်ဖတ်ပေးပါ။မီဆောင်တန်းဒီရွာတော့ကိုပေါ်တော့ရိုက်သွားတယ်။ဘာတွေကပြောင်းမှုဖက်အာပြောင်းမှုဖက်လေးကြီးတောင်းရင်နဲ့မီဆောင်ကိုလှည့်လည်ငေါ့တယ်။မီဆောင်ကလည်းမရက်ဘူးအတင်းအောင်မှုတယ်။ကျုပ်မှခြေနဲ့လက်နဲ့တည်တာကျုပ်ကိုကျုပ်ခိုင်းစားလို့ရတယ်။ဘယ်သူပစ္စည်းကိုမှလက်ကမယူပါဘူးတော့။ဘာတွေကစိတ်တူတူနဲ့မီဆောင်ဟဲ့မီဆောင်ဆရာလေးကစေနာနဲ့စီထူမပြီးတော့တာ။ညီမီယောဂအခုလို့မရတော့ဘူးတည်လား။အိုးဖျားဖျားအမီယောဂအခုလို့မရတော့ဘူးတဲ့။ဒါကြောင့်ဆရာဝန်ကြီးကပြန်လှုပ်လိုက်တာကိုကျွေးချင်ရကျွေးလို့တော့ပြောလိုက်တာကိုစောကမိဆောင်ရဲ့မခံချင်စိတ်တွေမာနာတွေဘယောက်ကမှမသိတော့ဘူးမိဆောင်လည်းအိမ်ကိုအသွန်ပြေးခဲ့တယ်မိမိအဲ့ရပေါ်မှာဗိုက်ကြီးဖောင်းသားနဲ့အိမ်ကြီးရဲ့အမေကိုမိဆောင်လှုပ်လို့ခေါ်တော့အမေကလန့်လို့လာတယ်။ဘာလဲသမီးဘာလဲအမေလန့်လိုက်တာလဲကွယ်။အမေကမရှိတော့ရင်ဘက်ကလေးကိုလည်းနဲ့ပြထိုင်မိဆောင်ကိုမော့ကြည့်တယ်။အမေရဲ့မျိုးလုံးတွေကအယောင်မတောက်တော့ပဲမွေးပြားနေတယ်စီအောင်ပေါ်မှာမိဆောင်ကိုတော့အမေကမိဆောင်ညီဘာလို့ငိုရတော့ငါသေးမှာမို့လားဆိုတဲ့စကားကိုပြန်သတိရပြီးမိဆောင်ပစ္စည်းကိုလုံးဝနဲ့အုပ်ပြီးမျက်ရည်ကိုတုပ်တယ်။ဘာမှမဖြစ်ပါဘူးမိဘာစားဘူးမလဲလို့မေးမလို့ပါ။မိဆောင်ရဲ့အညာစကားကိုတည်သူနဲ့မိပြုံးပြီးလက်ခံပြတယ်။ပြီးတော့မျက်စိပြန်မှိတ်သွားတယ်။အမေကလက်ကလေးကိုတော့ရင်ဘက်ပေါ်တင်နေသား။အမေရဲ့အမိရင်ဘက်မှာအချိတ်ကလေးစထွက်ကလေးကကင်ဆာမှန်တီးခင်အကောင်သားအခုတော့ကင်ဆာကအမေကိုယ်ထဲမှာအမြင့်တွင်နေပြီတဲ့။အမေတဲ့နှလုံးတွေတွဲကုန်ပြီးအမေတက်ကိုထုတ်ပြကြတော့မင်းလဲပါတယ်ဆွဲတော်သူမှမိဆောင်အမေယောဂအကြောင်းကိုတော့မသိနားမလည်ခဲ့ပါဘူးအမေမိဆောင်နေတိုင်းစီးနေတဲ့ယထာကြီးပေါ်ကလူတွေသူတို့ရဲ့စာဝန်ကြီးအကြောင်းရုန်းကန်လှုပ်ရှားမှုတွေအကြောင်းသာပြောကြတာလူတွေပေါ်မှာဖြစ်ပေါ်တတ်တဲ့ယောဂလက္ခဏာတွေအကြောင်းပြောကြတာမဟုတ်ဘူးမိဆောင်တို့ယောဂလူတွေကစပါးတွေပြိုကျဲဖို့ပြိုနှုတ်ဖို့ကောင်းဆက်ဖို့လောက်ပဲတည်တယ်မေယောဂအကြောင်းသိတာမဟုတ်ဘူး။ယောဂဆရာလေးကနွားရီရဲ့ယောဂပဲကုတက်တာ။အမေကင်ဆာယောဂကုတက်တာမဟုတ်ဘူး။မိဆောင်တို့ပိုင်လက်တစ်ခွက်ကဖွေးရဲ့အမွေးလို့လက်ညှိုးထိုးပြနိုင်ုံသာရှိတယ်။အမေယောဂကိုလုံလောက်တဲ့ဆေးဝါးရှာပြီးနိုင်တာမဟုတ်ဘူး။မိဆောင်နားလေမိရန်အတက်ပါပဲမိရန်အလောက်ပါပဲဒီရင်မိဆောင်မှာအပြစ်ရှိတာမိရန်။မိကိုချင်းကမိဆူနေကြချင်းလေးကိုမိဆောင်တတိယမိရယ်။အဘော်ဒီရွှေချောင်းရဲ့ရွှေစားကိုမေးပိုက်ပါလို့လိုက်ပြရစီကွယ်မှာလာရတဲ့ဆက်ဖက်ပြပါဟုတ်ကဲ့ဟုတ်ဆက်ပြဖက်ပြပါမယ်အမေအဲ့ဒီတချင်းစုနေသလားအမေနှကန်းနေတလုံးလုံးနဲ့တချင်းစုနေတာလားအမေရဲ့အမေမရှိလဲမောင်လေးညိုကြီးကိုကျုပ်လူပြောင်းလူมาပါတော့မောင်လေးနောက်ကနေလိုက်ပြီးလိုက်ပြရစီလို့အမေစုနေအောင်ပါလားမီဆောင်မျက်စီထဲမှာမောင်ရှင်ဆောင်ပစ္စည်းတွေရက်လို့သင်္ကန်းပန်းတွေပွေထားတဲ့အလှူအမကြီးအမေကိုမြင်အောင်လာမိတယ်။ဒါပေမဲ့အမေတကယ်ပိုက်ထားရတာကကင်ဆာယောဂကိုပါ။တည်ခြင်းတရားကဆင်းရဲတဲ့လူတွေစီကိုအရင်လာတတ်တယ်ထင်ပါရဲ့တော့။ပန်းဝေတီမဂ္ဂဇင်း1996ခုနှစ်မေလ။ဟုတ်ကျေးဇူးကျေးဇူးတင်ပါတယ်။ဒါလေးဖတ်ပြီးအဲ့ဒါဆောင်အဲ့လိုဆိုရွာမှာလေအဲ့လိုမျိုးတရားကိုလေအဲ့လိုကင်ဆာအဲ့လိုရင်သားကင်ဆာဖြစ်ပြီးရင်သားဖြတ်လိုက်ရတယ်။သူကတော့အဲ့လိုမမတ်မိဘူးမမတ်မိဆိုတာစုံဝါလာဒါမှမဟုတ်လေကောင်းဝါလာတော့မသိဘူးပေါ့နော်။ဒါမှမဟုတ်ရင်သားဖြတ်လိုက်ရတဲ့အကြောင်းလေးတော့အဲ့လိုသိလိုက်တယ်။ကိုတနော်ရင်သားကင်ဆာကြောင့်လည်းပြောပါအဲ့ဒီဟာလေးတွေ့တော့လေအစကဘယ်လိုသိတာလဲအဲ့ဒီဟာလေအကျိတ်ပုံစံမျိုးဆိုတွေ့တွေ့ဒီအဲ့လိုမျိုးလားဘယ်လိုလဲလေအဲ့လိုမျိုးပါလေ။နေဟိုပါပေါ့ရင်သားကင်ဆာအကျိတ်အနေနဲ့လာတယ်ပေါ့နော်။အကျိတ်နောက်ပြီးတော့တချို့ကြတော့ဒီဟိုအနေနှိုးအနေပြီးတော့ကျင်သားအနေပြီးတော့သွေးထွက်တယ်ဆိုတာမျိုးလည်းလာတယ်။အရေပြားအထိရောက်တဲ့ကင်ဆာမျိုးစားရည်လည်းရှိတယ်။တချို့ကြတော့ဒီလက်ဂျိုင်းအကျိတ်အနေနဲ့လာတယ်။ပုံစံမျိုးမျိုးနဲ့ရှိနိုင်တယ်။သူကြည့်ရတော့သူပြောတဲ့ပုံစံကတော့တော်တော်လေးကိုနှောက်ကြနေပုံစံရှိတယ်။အပြင်အရေကွန်အရေပြားကိုရောက်သွားပြီဆိုတော့လေအရေပြားမှာရှုပ်နေပါညာဆိုတော့လေโอเคပါသူတင်มาจောက်ဖို့ကောင်းတယ်เนาะโอเคပါမှတ်တော့မှတ်တော့ဘယ်လိုလဲမြင်လဲကြွားကြည့်ပါအောင်ဒီဟာလေးကိုဖတ်တော့ဘယ်လိုလဲခံစားလိုက်ရအဲ့လဲဆက်တာရွာအဲ့ဒီအဖွားပေါ့เนาะလဲဆက်အဖွားကတော့သူ့တော့ပြုံးနေမျက်စိတွေမြင်သွားဒီဟာလေးဖတ်နေနေလေစိတ်တော့တော်တော်မကောင်းဖြစ်သွားတယ်ဖန်ဖန်နေနေပြောပါအောင်เนา
ဟုတ်ပါဘောမိသူကအဓိကရေးထားတာတော့မိဆောင်နေရာနေအဓိကရေးထားပေါ့နော်ဟိုမိဆောင်ကသူတော်တော်လေးကိုဘယ်လိုပြောမလဲအာတတ်တန်မမတတ်တန်မမကြမ်းကြမ်းခံခံနဲ့ကောင်းပါလိတယောက်ပေါ့နော်အဲသူတက်မိသားစုလုံးကိုသူအာကြွေးမွေးစောင့်ရှောက်နေရပေါ့နော်အဲသူဟိုသူအတန်းပညာရေလို့ဟုတ်ဒီပတ်ဒီမတက်ထားပေမဲ့ပေါ့နော်လေးတန်းမဲ့အောင်ထားပေမဲ့ဟိုသူဘယ်လိုပြောမလဲမိန်းကလေးတယောက်အနေထားမှာပေါ့နော်လေးတန်းအောင်ထားတဲ့မိန်းကလေးတယောက်အနေထားမှာသူလုံနိုင်တဲ့အတိုင်းဒါတော့တော်တော်လေးတော့ဟိုတော်တော်လေးလုံနိုင်တယ်လို့ပြောလို့ရတာပေါ့နော်ဘာလို့လဲဆိုတော့ဒါက1996ဆိုတော့လीအဲ့ဒီကာလတုန်းကဆိုဒါကတော်တော်လေးကိုဘယ်လိုပြောမလဲခက်ခဲနေတဲ့ကာလတွေလို့ထင်တာပဲ96ဆိုတဲ့ကာလလीသူရေးထား96ထင်တယ်နော်ဟုတ်တယ်1996ဆိုတာလीဟုတ်ဆိုတော့အဲ့ဒီအချိန်မှာမြန်မာနိုင်ငံအခြေအနေအဲ့ခေတ်ကာလအခြေအနေရဆိုလို့ရှိရင်လူတွေကဘယ်လိုပြောမလဲစက်တဲနေတဲ့ကာလပဲရှိအောင်ဖြစ်ကြအောင်ပါပဲလीနော်ဘာလို့ဒီရွာဒီမန္တလေးမတရားနာရွာဆိုတော့လीအရင်လဲတိုးတက်ချင်တိုးတက်အောင်ပါလဲမဟုတ်သေးဘူးပေါ့နော်ဒါပေမဲ့ဒီလိုမျိုးကာလာမာရောင်မှာသူတော်တော်လေးတော့ဟိုလုံနိုင်ကင်နိုင်ရှိရပေါ့နော်ဘာပဲပြောဟိုမိဆောင်နေရာကိုကြည့်မယ်ဆိုရင်တော့တော်တော်လေး strong ဖြစ်တဲ့ character လို့ထင်မြင်တာပေါ့နော်မိဆောင်ကတော်တော်လေး strong ဖြစ်တယ်ဒါပေမဲ့သူ့အမေကိုလည်းသူတတ်နိုင်တဲ့လောက်တော့သူဟိုစိတ်ကူပေးရပဲပေါ့နော်ဒါပေမဲ့လည်းဟိုဘယ်လိုပြောမလဲနောက်ဆုံးကြလည်းဒီလမ်းကတော့ဟိုတနေ့မဟုတ်တနေ့တော့သွားရမယ်လမ်းပဲဖြစ်သွားတာအဲ့လိုမျိုးဆိုပါလိဟို one နဲ့အဲ့လိုဆွဆွမြင့်မြင့်ရောခံစားရရဲ့ရှင်ဟုတ်အဲ့လောက်โอเคป่ะเจื้อตื่นมาโกซ่าอ๋อเปล่าโอเคป่ะอะอกลงแล้วดีโลแล้วผิดจังป่ะเนาะจนแล้วไอ้โหลไปผัดพี่แล้วไม่รู้เปล่ามั้ยยินดีมากโหไม่ก้าวป่ะเนาะผัดจิพี่แล้วพี่แล้วไอ้โหลป่ะอเมย์ซัวเปียตีล่ะปูพี่แล้วไอ้เสียแท้มาไอ้โหลป่ะเนาะเนเน่พี่แล้วคันซ้าโหลคันซ้ามีป่ะเนาะอ๋อโหติดมั้ยล่ะกูอเมย์ด่าสรุปไอ้โหลมั้ยป่ะเนาะไอ้โหลมั้ยอตวยป่ะเนาะสรุปติดมั้ยล่ะกูอ่ะบลูผิดๆเลยเนาะအော်ဆိုအသက်ကြီးရဲ့လူတွေကပြောယောဂဆိုတာဖြစ်တယ်အခုလက်ရှိဆိုလဲဘယ်လိုမလဲအသက်ကြီးတာလို့ရှင်ဒါကလူကြီးဆိုလို့ရှင်လောကကတစ်ခုမှတစ်ခုကရှိကြပါဘောအဖေမေဆိုလဲရှိတာပဲဆိုတော့အဲ့လိုပေါ့နော်ဒါကပြောနော် relate လုပ်လို့ရတယ်ပေါ့နော်သူရဲ့အနေထားပေါ့နော်ဆိုတော့မိဆောင်ကိုပြန်ကြည့်မယ်ဆိုရင်ကြာမိဆောင်ကအဲ့လိုပေါ့နော်ခုနအမတ်တော်ပြောလို့ပေါ့တော်တော်လေးကိုမဖြစ်တယ်ပေါ့အာကြံ့ခိုင်နေပေါ့နော်သူကကြံ့ခံမယ်ပေါ့ပြီးတော့လဲအဲ့လိုပေါ့သူစီမာလဲဟိုဘယ်လိုမလဲပြောတော့လဲမချမ်းသာဘူးပေါ့ပြောတော့အစင်းရဲ့လောပြောလို့ရပါပေါ့နော်အရန်တော့ဟိုတော့မဖြစ်ဘူးပေါ့နော်အစင်ပြေရဲ့ဟာတော့မဟုတ်ပေါ့သူကရထားမှာအဲ့ကုံစင်းရောင်းနေပြီးလို့ရှိရင်တော်လဲလေးဒီရပေါ့နော်ဆိုတော့အဲ့အလေးနဲ့ပဲသူကမိခုနေရတယ်ဒါပေမဲ့အာကန်အားဆိုချင်တော့ဟိုပေါ့နော်အဲ့လိုမျိုးလေးဖြစ်လာတယ်ဖြစ်လာပြီးတော့အာသူ့အမေကအဲ့လိုပေါ့နော်အဲ့မှာအဓိကအဲ့လိုပေါ့ဒီမှာလေဟိုဖော်ရဲ့ညမှာတေးဖော်ရဲ့ညမှာအဘေနဲ့ sorryအမေနဲ့တမီးရောင်းမှာပြောတဲ့အဲစကားပေါ့နော်အဲစကားလေးတွေနောက်ပြောချင်ဟောပေါ့ဟောမိဆောင်ကတွေးတဲ့အတွေးပေါ့နော်ဆိုတော့သူ့အမေကိုသူကဆေးရုံစပြီးတက်ရကြတယ်အဲ့လိုပေါ့နော်ဟိုတည်သွားမလားဆိုတော့ဟိုစိုးရင်ပူပန်မှုပေါ့နော်အဲ့လိုမျိုးဟာမျိုးတွေတော့အများကြီးပေါ့နော်သူကတော်တော်ကြီးဖော်ကျူးထားရောပြောရင်တော့အဲ့အတူဖတ်ပြီးရောဗျာကိုကပြောခံစားလို့ရတယ်ဗျာတကယ်တော့သူ့နေရာမှာဟိုတော်တော်ကြီးကိုဖြစ်ခက်ခဲနေတဲ့အနေထားပေါ့နော်ကိုရာလည်းသူ့နေရာမှာဆိုရင်တော့တော်တော်ကိုခက်ခဲမှာပေါ့နော်ပြီးတော့လည်းပိုဆိုးတာကြတော့အဲ့လိုပေါ့နော်ဟိုကြည့်ပါဥစားလည်းမရှိပါတော့ဒါသူလည်းတူကပဲရှိရဲဆိုတော့အဲအဲဟာပေါ့ပြောတယ်ဒီဘုကနဘူးပေါ့နော်ပတ်စံကရှိတယ်ဆိုရင်ပေါ့ဟောနော်ဟိုပေါ်ရဲလူဆိုတော့လည်းဒါယောဂဖြစ်လို့ရှိရင်တော့ကုမယ်ဆိုတဲ့ဟာမျိုးပေါ့နော်တပူပဲရှိတာဒါပေမဲ့သူ့အနေနဲ့ကြောင်းနဘူးဖြစ်နေပါတော့ပတ်စံကလည်းမရှိဟိုယောဂလည်းဖြစ်ဆိုတော့အဲ့လိုပေါ့နော်ဒါဆင်းရဲတဲ့အဲ့လိုပေါ့နော်ဒီဘက်ဒီတောက်စုဒီမှာဖြစ်တဲ့အနေအထားတခုပေါ့နော်နောက်တစ်ခုကျတော့ကျွန်တော်နည်းနည်းလေးဟိုဟာဖြစ်တာဒိဋ္ဌာမိတာအဲ့လိုလေလူတွေကတော်များများကဟိုပြောနော်ဟိုကျွန်တော်အများအပြောသလိုပေါ့နော်အဲ့လိုလူတွေရဲ့သဘောပါဗျာတော့မြင်းနေရလန်ဆိုင်ပေါ့နော်အဲ့လိုမျိုးစကားကိုအများအသုံးနေအမေကဟာလဲဆိုအဲ့လိုပေါ့တတော်များကအဲ့လိုလူတွေကအဲ့လိုဒုက္ခရောက်နေပြီဆိုလို့ရှိရင်မကူညီချင်းတော့တဲ့လူများပေါ့နော်ဥမာတွားချိမဲ့ဆိုတော့ပဲသူကလူကလည်းတည်ရမလားတွင်တွေးရလေဟာဒီတွင်ကပြန်ဆက်နိုင်မလားဆိုတော့အကြောင်းရပေါ့နော်ပြောတော့ဒုက္ခရောက်လို့ရှိရင်သူကပိုပြီးဒုက္ခရောက်ဖို့ chance ကပိုများရပေါ့နော်ဆိုတော့ဥမာဒီမှာဆိုတဲ့လူပေါ့သူကလေပေါင်လိုက်ရရောင်းလို့ရရတယ်ဆိုတော့သူအကျွေးယူတော့မှသူများမပေးချင်တော့လေနော်ဆိုတော့သူစီကပြန်ရဖို့အာဘယ်လိုပြောမလဲအခုရင်ရနေပါတာပေါ့နော်ဆိုတော့အဲ့လိုမျိုးတွေလည်းဒါဟို sorry ဖိဖက်နေကြတဘာဝပေါ့နော်ဟုတ်အပြစ်တင်တာရောမဟုတ်ဘူးဒါပေမဲ့လည်းဟိုအတတ်နိုင်ဆုံးတော့ဟိုပေါ့နော်ကုညီပေးနိုင်တော့ကောင်းတယ်ပေါ့နော်ဟုတ်ကျွန်တော်တော့အဲ့လောက်ပါပဲဟုတ်ကျေးဇူးတင်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါကိုစမ်းပြောလဲဟုတ်ပါတယ်ဒီမြေဗျာလဲမြေနေရဘာခေါ်လားခွန်ကိုစမ်းပြောမြေနေရလမ်းဆိုင်မြေနေရမြင်နေရလမ်းဆိုင်ဟုတ်အဲ့ဒါမျိုးတကယ်တကယ်ပုံဝင်ချိန်မှာတကယ်မြင်ရတယ်ကိုစီမမရှိကိုရှိတဲ့ချိန်တိုင်းလေးချီရအရင်လွယ်တယ်ကိုမရှိတဲ့ချိန်တိုင်းလေးတလား
တော့မှတကယ်လိုအပ်တဲ့ချိန်ကျရင်ဘယ်သူမှမချီးကျင်ကြအဲ့ဒါမျိုးကြီးခဏခဏလက်ထဲတုံမှုပါတယ်မြင်လည်းမြင်ဘူးလေပြောဝင်ချင်ပါလေဟုတ်ကဲ့ပါကိုတနော်လည်းနည်းနည်းရှင်းပါအောင်နော်ဒီနေ့ auto တော့လေးဟုတ်ကဲ့ပါညီဆောင်ကလေတော်တော်လေး intelligent ဖြစ်တယ်လို့ပြောရမှာပေါ့နော် intelligent ဖြစ်တယ်ဆိုတာအတန်းပညာရတာသူမသင်ခဲ့ရဘူး၄တန်းလောက်ထိပဲပေါ့ဒါမဲ့သူဟိုအလီတို့နောက်ပြီးတော့ကလေးတွေကိုပြန်ပြီးတော့သင်ပေးရပါညာတော့တော်တော် intelligent ဖြစ်တယ်လို့ပြောရမှာso intelligent ဖြစ်တယ်ဆိုတာ general အပိုင်းမှာ तू ကျင်လည်နေတဲ့ပတ်ဝန်းကျင်အနေနဲ့ဆိုလို့ရှိရင်တော်တော်လေး intelligent ဖြစ်တယ်ဒါပေမဲ့ဟိုပါပေါ့နော်ကျန်းမာရေးအသိပညာပိုင်းအဲဒီလိုကဒီလိုနေရာတွေကိုမရောက်နေဘူးပေါ့နော်ဆိုတော့ဒီမှာအဓိကနည်းနည်းလေးဟိုစကားလုံးအကြီးနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီကျန်းမာရေးအသိပညာနည်းတယ်မရှိဘူးပေါ့နော်ဟိုဘယ်လိုပြောမလဲအသိပညာပေးတဲ့လူနေနေရတယ်ဒါလောက်ဒီလိုနေရာတွေအထိကိုဟိုထိုးပေါက်တဲ့အနေထားမရှိသေးဘူး။နောက်တစ်ခုကကျတော့ဒီလူမှုစီးပွားအခြေအနေနဲ့ဒီကျန်းမာရေးနဲ့ပတ်သက်နေတဲ့ဟာရယ်။နောက်ပြီးတော့ဒီကျန်းမာရေးစနစ်တစ်ခုလုံးရဲ့ issue တွေပေါ့နော်။ဒီမှာအများကြီးတွေ့ရတယ်။အကုန်လုံးကအိတ်ဆိုင်တယ်။ Health insurance ဆိုတော့ကျန်းမာရေးအမကန်တွေပါအဲ့လိုမျိုးပုံစံမျိုးတွေမရှိတဲ့အခါကျတော့မြန်မာပြည်ကကျတော့အိတ်ဆိုင်ပြီးတော့ဟိုသုံးရတဲ့ဟာကိုပုံမှန်လို့ဖြစ်နေတာ။ဆိုတော့အမတားဘာတယ်များရယ်တကယ်ယောဂဖြစ်ပြီဆိုလို့ရှိရင်လေ။အဲ့လူကြီးတွေပြောတာကြားဘူးမှာပေါ့လေ။မတ်တဆာတော့ရတယ်ရှိတယ်။ကောင်းနေတဲ့ချိန်တော့ဟိုမရှာဘူးမရှိမရှာဘူးเนาะဒါပေမဲ့ဟိုတုံးလုံးလဲသွားပြီတုံးလုံးစာမရှိတော့ဆိုတော့နေမကောင်းဖြစ်သွားပြီဆိုလို့ရှိရင်မကုနိုင်တော့ဘူးပေါ့အဲ့ဒါကြီးအမှန်တိုင်းပြောလို့ရှိရင်လေအရင်မြန်မာပြည်မှာနေတဲ့အချိန်တော့ကိုကိုယ်တိုင်လက်ဒီတိုင်းပဲဟိုမရှိမရှာပဲငတ်နေလားဆိုတော့ငတ်မနေဘူးဒါပေမဲ့အလုပ်ရှိနေတယ်ပုံမှန်လေးတော့တုံးနိုင်တယ်ပေါ့เนาะသွားနိုင်လားနဲ့တုံးနိုင်တယ်တကယ်တမ်းတရားလုံးနေမကောင်းဖြစ်နိုင်ပြီဖြစ်လာပြီဆိုလို့ရှိရင်စေယုံတင်ဖို့ကအစကဲကဲကတအားကိုများတယ်အဲ့လိုမျိုးပေါ့နော်နောက်ပြီးတော့ကိုယ့်ရဲ့ training တောက်လျှောက်မှာလည်းဟိုလိုပြောမလဲစေယုံကဟိုចောင်းသားဘွားတွေကပေါ့နော်ဒီဟာတွေကဟိုနေ့စဉ်နဲ့ညတွေ့နေရရဖြစ်နေရ။ဒါဆိုအစိုးရစေယုံနေမှာပဲ training စင်နေရတဲ့ဟာကြတော့လေအလုပ်လုပ်တော့လေအစိုးရစေယုံကပဲလုပ်ခဲ့ပူလေဆိုတော့ဒီဟာတွေကနေ့စဉ်နဲ့ညတွေ့နေရတော့တော်တော်လေးကိုဟိုရှင်းနာဖို့ခေါင်းတယ်။အခုအချိန်ထိကိုဒီဟာလေးတွေကဟိုမှန်နေတော့မယ်မှန်တယ်ပြောရင်တော်တော်များများမှန်နေတော့မယ်ဒီ pre group situation မှာသူတို့ဟိုကျန်းမာရေးနဲ့ပတ်သက်ပြီးတော့ universal health coverage ရှိပါရဖို့အတွက်ဒီပါလေးလုပ်နေတာလည်းရှိတယ်။ဒါပေမဲ့အခုအချိန်မှာတော့ဒီဟာတွေကဘာမှမရှိတော့ဘူးနော်။ဒါပေမဲ့ဒီဟာမျိုးကဘယ်လောက်ထိဆက်ဖြစ်နေုံလဲဆိုတာကလည်းဘယ်သူမှမမှန်းမရအောင်လीဆက်ပြီးတော့ရှိနေဦးမှာပဲ။အဲကျောင်းသားဘွားတွေကပေါ့နော်ဒီတတိယနေ့ဆိုလို့ရှိရင်စေယုံကိုနေ့တစ်ပိုင်းသွားရတာ။အဲ့အချိန်เนี่ยမမှန်းမရဒီမှာနှစ်ယောက်လုံးဝအခုတည်းမမြင်ဘူး။တစ်ယောက်ဆိုလို့ရှိရင်တော့ဘာလဲဆိုတော့assign cancer เนี่ยที่ assign out ဖက်ကိုပေါ့เนาะဦးလေးကိုပိုက်ထည့်ထားတာပေါ့ဆိုတော့အဲ့အဲ့အားကြောင့်လို့သွားကြည့်တာပေါ့အကြောင်းသားဆိုတော့လေ history ပဲသွားယူပေါ့ဒီမှာသွားမေးပြပေါ့အဲ့သူဆိုလို့ရှိရင်ကလေးလေးငငယ်လေးပဲရှိတယ်ငငယ်လေးပဲရှိတယ်ဝေးထားတိတ်မကြသေးဘူးအဲ့သူမရှိတော့လို့ရှိရင်ဘယ်လိုနေမလဲဘယ်လိုနေကြမလဲပေါ့เนาะနောက်တစ်ယောက်ကကျတော့ psychiatrist ချက်တော့မှာအဲ့အရေးပြ cancer ဖြစ်လို့ချက်တော့ဖြစ်ရမယ့်အခြေအနေမျိုးဆိုတော့သူတို့ဆိုလို့ရှိရင်ဟောဆက်ပြီးတော့ဘယ်လိုမျိုးသွားဒီဘောကဘလူးဆက်သွားကြမလဲပေါ့နော်ဒါလေးတော်တော်ပြောချင်တာပေါ့ကောင်းပါတယ်ဒါဆေးရုံမှာနေတဲ့ဟိုနေစင်နေမြတွေ့နေကြဟာလေးပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီနေ့ရတကယ်တကယ်စိတ်မကောင်းစရာလေးပေါ့နော်မက်ဂရစ်လည်းပြောပါအောင်အော်ဒီနေ့ဟိုတူကတော့စိတ်မကောင်းစရာအကုန်လုံးလည်းဒီလိုပါပဲစိတ်မကောင်းစရာဝင်လို့လေးပေါ့နော်အော်ကုရက်ပိုင်းဖတ်ရတာကျတော့ပို့ပြီးတော့အဲ့နဲ့ဘုံခတ်တီရပေါ့နော်ဆိုဟိုဦးရပိုင်ယောဂာတွေလည်းဖြစ်နေကြတယ်လေယောဂာတွေလည်းဖြစ်ကြတယ်ဆိုတော့ခါကြတော့အဓိကအိမ်မလူကြီးအဖေအမေနဲ့နေတဲ့ခါကြတော့အဲ့ပြီးခဲ့တဲ့ first wave second wave third wave တုန်းကလည်းအဲ့တိုင်းပဲလုံးဝအိမ်မကိုနဲ့မိဘနှစ်ပါးနဲ့အလိုနေတာဆိုတော့အဲ့တော့လည်းလုံးဝ home stay ဟိုမှာလုံးဝ lockdown quarantine ကိုကလည်းအဲ့လိုမျိုးနေခဲ့ရအခုချိန်ကြီးကအိမ်ထဲကအိမ်ပြင်တိတ်မထွက်ရတယ်လူကြီးနဲ့ရောက်80ကျော်မိဘတရှိတော့အခုနောက်တစ်ခေါက် wave ဆိုတော့လည်းပဲအခုနောက်တစ်ခေါက်ထပ်ပြီးတော့ဘယ်သူမှ lockdown ကြီးကိုကတော့ lockdown နေရတာပေါ့နော်အဲတခုခုဆိုလို့ရှင်အသက်ကြီးတဲ့မိဘဆိုတော့စိတ်ပူရတာပေါ့အရာရာဆိုတော့အဲ့လိုမျိုးစိတ်ပူနေရတဲ့အချိန်မျိုးမှာဒီလိုဝတ္ထုမျိုးဖတ်ရတော့ပူစိတ်ပူရတာပေါ့နော်အလိုရောအဖေသားတခုခုဆိုရင်အမေသားတခုခုဆိုလို့ရှင်အဲ့လိုအချိန်မျိုးရောက်လာခဲ့ရင်ဆိုတော့feeling ညာအခုရပိုင်မှာနေတိုင်းလူလို့အဲ့ဒါယူခံစားနေရတာဆိုတော့ဒီနေ့ဒီဝိထုကိုဖတ်ရတာတော့တော်တော်လေးပို့ပြီးတော့ခံစားရပါတယ်။နောက်ပြီးတော့ပြီးခဲ့တဲ့တပတ် November last week လောက်မှာလည်းပဲအမေကအမှ pain shock တစ်ခါဖြစ်သွားသေးတယ်။
ိမ်ချော့ဖြစ်သွားတာလုံးဝအဲ့နေရာအသေးတမ်းပဲတခုခုဖြစ်ပြီးတော့တောင်းထင်နိုင်တာအဲ့နေရာလည်းအဲ့လိုမျိုးဖြစ်ထားတော့အခုချိန်ဒီကိုကနဲ့ကိုရင်တော်ကတိတ်မပြေသေးဘူးရင်တော်ကတိတ်မပြေတဲ့အချိန်မှာအခုကပြီးဆောင်ရဲ့ဝတ္ထုလေးကိုဖတ်လိုက်ရတော့အဲ့လိုမျိုးနည်းနည်းပိုဝမ်းနေတယ်ပေါ့နော်တခုခုဖြစ်မှကြောက်တယ်အဲ့ဒီဟာလေးခံစားပါโอเคป่ะโอเคป่ะโอเคมันนี่อยู่แล้วเนเน่เปียวไปเนเน่ไปเปียวมั้ยเนาะเนเน่เปียวป่ะเนาะดีๆๆวัตถุเนี่ยดิซ่าพี่แล้วตะเม็ดน่ะ2เม็ดน่ะลองยกเลยอ่ะดินี่ว่า1เน่ว่าล่ะดีล่ะเออสัตว์ตามมาโหพัดออกมาโอ้ซ้องแน่ทีเราหมดตัวนี้ดอกหว่าเยโจซ่าไปไล่ไปหน้าท้องอ่ะยังจ่ายพัดเลยเนี่ยสิทธิ์เต็มอ่ะโหคันซ่าอี1เน่ตัวအဲ့ဒါနေရခန်းစားချက်ပဲပြောမယ်ဆိုရင်တော့ဘောနော်ဒီဝတ္ထုလေးကလေရိုးရိုးရှင်းရှင်းလေးဖန်တီးထားပြီးတော့သူ့ဝတ္ထုတစ်ခုလုံးရဲ့အဓိက main ပေးခြင်းတဲ့ခန်းစားချက်ကရင်ထဲကိုဟိုရောက်ရှင်းရှင်းလေးရောက်သွားအောင်သွားဆင်းပြီးရေးထားတဲ့ဝတ္ထုလို့ပြောရစားဆရာမအဲ့လိုသဘောမျိုးလေးဆင်းပြီးရထားတယ်ဒီကလုံးလေးကိုလည်းရှင်းရှင်းလေးတုံးထားတယ်ဇာတ်လမ်းရဲ့ကြော်ယူရတဲ့ရှင်းရှင်းလေးပဲအဲရှင်းရှင်းလေးကိုဖတ်လိုက်ပြီးမယ်ရင်ထဲမှာလုံးဝတိတိရောက်ခန်းစားရအောင်ဟိုအဲ့လိုမျိုးဖွဲ့ထားတဲ့ဝတ္ထုမျိုးလို့မှအတည်ရပေါ့နော်မှခံစားရတယ်။အဲနောက်တစ်ခုကကြတော့အဲ့ဝတ္ထုထဲမှဒုတိယခံစားချက်အမြင့်ဆုံးခံစားချက်နောက်နည်းနည်းလေးအေးခံစားချက်ရဲ့ဒုတိယခံစားချက်ကဘယ်လိုဟာမျိုးလေးသူကပေးထားလဲဆိုတော့ဒီအမဆောင်းပေါ့နော်မဆောင်းရဲ့ဘယ်လောက်ထိအောင်မှသူ strong ဖြစ်လဲမဆောင်းကဘယ်လောက်ထိအောင်မှကြံ့ခိုင်နေလဲဆိုတာလေးကိုသူပြပေးထားတယ်။ဒီပတ်ဝန်းကျင်ဒီနေ့ခြေနေလေးမှာတော့မှာလေသူကလေသူ့ဘက်ကအကောင်းဆုံးသူကြိုးစားတယ်သူကြန့်ခိုင်တယ်သူကြန့်ခိုင်နေဆိုတဲ့အရာလေးကိုရတဲ့ဒီကိုချပြရဲ့ညမှာနောက်ဆုံးအပိုက်ကလေးကပို့ပြီးတော့မှာနောက်ဆုံး sadness လေးနောက်ဆုံးမိုင်းဘိုင်းလေးကပို့ပြီးတော့ဟိုပေါ်ပြနိုင်ဆုံးလို့ထင်တယ်ဒီလားသူအမေဆုံးသွားရဲ့သူတောက်ချက်မှာဝန်းနေပြီးတော့စိတ်ထဲပျော့ညံ့ပြီးတော့ပျော့ကျသွားရဲ့ဆိုတာမရှိဘူးသူကြိုးစားမယ်သူကြိုးစားမယ်ဆိုပြီးစိတ်ကိုချမ်းသာခိုင်နေမိကလေးပြပေါ့နော်နောက်ဆုံးထိလည်းသူစိတ်အကြမ်းခိုင်နေသူအမိဆုံးသွားရဲ့အတိုင်းပဲသူ့မောင်လေးရဲ့အလှူသူရောက်အောင်လုပ်မယ်ဆိုရဲ့စိတ်တက်လူကြမ်းခိုင်နေစိတ်တက်ရှိတဲ့မိန်းကလေးတယောက်ရဲ့ character ကိုလည်းသူကတစ်ဖက်မှာပြပြီးတော့ခံဒီဝတ္ထုတစ်ခုလုံးရဲ့အနှစ်ဟိုအမြင့်ဆုံးခံစားချက်ကိုဝင်နေဖို့နဲ့သူကပုံဖော်ဝါးရတော့မှထင်တယ်။ဆက်ပြောပါအောင်ပြောပါအောင်ပြောကြချင်းဆက်ပြောပါနော်။မရှိတော့ပါဘူး။โอเคป่ะโอเคป่ะญาติมาเลยให้เสร็จแล้วแชร์ป่ะเนาะโอเคครับญาติมาจ้าเลยไอ้โหว่าเนาะยินดาแกซ่าโหไม่รู้เหมือนโหป่ะเนาะอเมียนี่ไอ้โหမျိုးโหอจิตดีบายဖြစ်လို့ရှင်เลยไอ้โหซีกันดีบายเลยตัวနောက်ซีอยู่ตมาเลยဖြစ်ได้คาจ้าเลยအဲ့လိုမျိုးအကျိတ်လေးတွေ့လို့ရှင်လေအဲ့လိုမျိုးပေါ့နော်ဟိုခံစားချက်ကလေဒီဥစ္စာဖတ်လိုက်တဲ့အချိန်မှာကိုလည်းဒီလိုဟာကိုခံစားပို့တော့ပေါ့နော်အော်တော်တော်ကြီးဟိုစိတ်ထဲမှာပေါ့နော်စိတ်ကိုမင်းစိတ်ထဲမှာတခုဖြစ်သွားမှာဆိုလို့ထုံမပြောဘဲနဲ့အကုန်လုံးကြိတ်ပြီးတော့မျိုးတိတ်လိုက်ပြီးတော့အဲ့လိုမျိုးဘေးကလူတွေအကုန်လုံးကအဲ့လိုမျိုးဝိုင်းပြီးတော့တနာအဲ့လိုမျိုးဆိုလို့ရှိရင်ပေါ့နော်ခံစားချက်ကြီးကတော်တော်ကြီးဆိုးတယ်ဆိုတာဟောလေဟိုတော်တော်လေးခံစားမိလိုက်တယ်ပေါ့နော်ကိုကိုတိုင်းလည်းဒီလိုမျိုးဟိုကြုံရဘူးတဲ့အခါကျတော့ပေါ့နော်ဟိုဒီစာလေးဖတ်လိုက်တာအရန်ဝဲနေဒါပေမဲ့ကိုယ်သာသူ့နေရာမှာဆိုလို့ရှိရင်အနောက်တိမကြန့်ခိုင်နိုင်တော့ဘူးလို့တော့ထင်တယ်ပေါ့နော်သူကနောက်ဆုံးလေးကိုဒီဟိုမောင်လေးကိုလှုပ်ပေးမယ်အဲလုံးဝကြံ့ကြံ့ခံပြီးတော့ဟိုသူရအောင်ရှာမယ်ရှာပြီးတော့လှုပ်ပေးမယ်ပေါ့နော်အဲ့လိုမျိုးတွေ့ရဲဟိုအဲ့လိုစိတ်မျိုးအောင်ကိုကကိုတော်မှသူ့လောက်အဲ့လိုမျိုးပေါ့နော်ဟို strong မဖြစ်ဘူးပေါ့နော်အဲ့လိုမျိုးလေးတော့ခံစားလိုက်ရတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါမတက်ရောမတက်လည်းနေရှိပါအောင်နော်ခဏမတက်နောက်ဆုံးမှရောက်လာလို့ထင်တယ်မဖတ်လိုက်ရအောင်ထင်တယ်ခုနဟုတ်ကဲ့ဟုတ်ကဲ့မဟိုပါလေဒီထဲမှာကိုမြင်တာကတော့လေဒါကတော့ဒီဆက်လန်ကအရန်ကိုရိုးရိုးရှင်းရှင်းနဲ့ပဲဟိုဘောနော်ဆီယမရဲ့ဟိုပညာနဲ့ရေးထားတာမို့လို့အကုန်လုံးရင်ထဲမှာဘယ်လိုလဲဂျူနာရတောက်ခန်းစားရတာဘောနော်အပြည့်ဒါပေမဲ့ကိုမြင်တာကတော့လေနည်းနည်းတော့ဟိုဟာကိုပေါ့ဒီမှာတို့နည်းနည်းဘာဖြစ်လို့ဘောနော်ဟိုဘောနော်ဒီ
ပညာရေးဘုသူတနေရတယ်ဆိုတဲ့အကြောင်းရင်းနေအဲ့လိုမျိုးတွေသူကဟိုတိတ်တိမရေးထားတာပေါ့မရေးထားဘူးဆိုတာလေအဲ့ဒီခေတ်ကကိုထင်နေဟိုပါလေဒီစာရီစာရီဆိုလို့ရှိရင်ဘန်းခံရတာကွာတင်မလားလို့စစ်စစ်စေးတဲ့နေရာမှာသူတို့ဘန်းခံရတာတွေရှိတဲ့ခါကျတော့အဲ့ဒီကတိတ်မပေါ်နိုင်ဘူးနောက်တစ်ခုပေါ့နော်အဲ့ဒီမှာ Nasma ပေါ့နော် Indie Wood အနီနဲ့ Nasma ဟောက်လိုက်မှာပဲသူအမေကဟိုတိတ်သွားပြီးတော့ကြိတ်ဒါတော့မှကြိတ်ရှက်ရတယ်ဆိုတော့အဲ့ဒီစာလေးကိုဆရာမဟင့်တော့ပေးထားတာမျိုးရှိတယ်အဲ့ဒီခေတ်ကကျတော့ဘယ်လိုပြောမလဲဒီ private ဒီဟိုဆေးရုံနေမရှိဘူးပေါ့နော် public ဆေးရုံနေမရှိဘူးအဲဒီအစိုးရဆေးရုံမှာတက်တဲ့ခါကျတော့တို့ကလေတကယ်တမ်းဆိုအဲ့ဒီကကိုလည်းကိုယ်တိုင်ကြုံလာတော့မဟုတ်ပြီမဲ့ဒီနည်းနည်းကြားဘူးနောက်မှအဲ့လိုမျိုးဆိုတော့အဲလုံးဝဟိုမျိုးလေဒီလူနာကိုဂူးဆိုင်ပုံမှာရန်ဒိုတာတွေဟိုဆက်ဆန်တာတွေအရန်အဲ့ဒါတွေအရန်ဟိုဟာဖြစ်ခဲ့တာတွေရှိတယ်ကွာအဲ့ဒါကလည်းဒါဆရာမဟင့်ပေးထားတာပေါ့လေအဲဒီသူကိုရဲ့ဆေးဒီစနစ်ကိုလေနည်းနည်းအဲ့ဒါတွမ်းမြင်တယ်နောက်တစ်ခုကကျတော့ဒီဒီဘ ഹു တူတာပေါ့နော်ဒီဟာကျမရေဘ ഹു တူတာနဲတဲ့အကြောင်းရင်းကိုဆရာမအရင်ကြီးအသာပေးပြီးတော့ရေးထားတာမျိုးမရှိဘူးဒီကမှသူနောက်ဆုံးမှသူပြောထားတာဟိုပေါ့နော်ဆင်းမြင်းနဲ့ရန်လာဆိုင်ဆိုတဘောနဲ့သူကိုရဲ့ဟိုဘယ်လိုပြောမလဲလိုက်အဲဘဒုအောင်မှတရားခမ်းမရှာပဲနဲ့ကွာဩငါကန်ဆိုးလို့ဆိုတာမျိုးပုံစံနဲ့ပဲစုံတက်ထားတာဒီကတော့အဖြစ်ရှာလို့ရှင်တော့ဟိုနောက်ဆုံးကြံစင်းမြစ်ကတော့ထွက်လာမှာပဲအဲ့လိုကိုတော့အဲ့လိုခန်းစားလိုက်ရတာပေါ့နော်အော်ရန်ကြီးတော့မတိတော့တော့မတိပါဘူးနောက်တစ်ခုကကြာဒီမှာနောက်တစ်ခုဆီယာမထစ်ထားလေးရဟိုပေါ့အဲဒီရှင်ပြူတဲ့ကိစ္စလေးဒါကျတော့ရိုးရပေါ့နော်ဟိုအဲရှေးကလူတွေဆိုအခုထိလည်းရှိပါတယ်နေရဆိုလို့ရှိရင်ဒီตาယောက်ျားလေးမို့လို့ရှင်ရှင်ပြူရမှာဟိုဟာတို့မျက်စိမမိတ်ခင်တို့ပါညာလို့အဲ့လိုမျိုးလေအဲ့ဒါလေးပါထည့်ရထားဆိုတော့ဆီယာမအရန်ဒီရိုးရနော်တလေးထုံးတယ်အဲ့ဒါလေးပါထည့်ရထားအဲ့ဒါတော့အဲချစ်စရာလေးပါလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမတ်သက်ပြမလဲဆိုတဲ့အဲ့ဒါကိုခဏခဏကြားဘူးလေဗောနော်အဲ့လိုမျိုးစေးအစိုးရစေးရုံမှာဆုံးကောင်းကမ်းမဆက်ဆန်တာခေကိုတန်းတော့ experience လေးပြောပါအောင်ဘယ်လိုလဲလေ improve ဖြစ်လာတာဗောနော်အခုရှိပါတယ်အခုတည်းရှိနေပါတယ်ဘယ်လိုပြောမလဲဆက်ဆံရေးမကောင်းတာကြတော့အစိုးရစေးဟို private မှာကောင်းလားဆိုတော့လေ private မှာလေတော်တော် training ပေးရတယ်မှန်တယ်ဆိုလို့ရှိရင်ဒီ communication နဲ့ပတ်သက်လို့ရှိရင်ဆရာဝန်ဆိုတော့ every level ပေါ့နော်အကုန်လုံးဟောဖြစ်တယ်အာတော်ဆိုးတဲ့အနေအထားမှာတော့ရှိတယ်မှန်တယ်ဆိုရင်တချို့ဟာလေးဆိုရင် professional မဖြစ်တဲ့အနေအထားတွေပါရှိတယ်အစိုးရစေးဟောပူဆိုးတယ်ပူဆိုးတယ်ဆိုတာအကြောင်းကအမျိုးမျိုးပေါ့နော်တေချာဟိုလူနာနဲ့ဆက်ဆံတဲ့ပုံစံမျိုး communication ကိုတိတိကျကျ training မရလာလည်းရှိတယ်။နောက်တစ်ခုကကျတော့ဒီ simple ဒီ common sense ပေါ့နော်။ဒီတစ်ယောက်နဲ့တစ်ယောက်စကားပြောတာတောင်မှပဲအရင်ငေါက်တယ်ပြုတယ်ဆိုရဲအနေထားမှလည်းရှိတယ်ပေါ့နော်။ဟိုတစ်ဖက်မှာပြန်ကြည့်ရတယ်သူတို့ဘက်ကိုလိုက်ပြောတာတော့မဟုတ်ဘူး။ဒါပေမဲ့သူတို့ဘက်မှာလည်းအဆင်မပြေရတော့အများကြီးရှိတယ်။ဒီလူနေနေနဲ့ workload များနေရမျိုးတွေအဲ့လိုတွေရှိတယ်ပေါ့နော်။ဆိုတော့တုံတုံစိတ်ကထွေလာပြီဆိုလို့ရှိရင်ဟောက်တိုက်တာပဲ။အဲ့လိုမျိုးပေါ့နော်။ဆိုတော့တကယ်လူနာရေးအတွက်နေရာဘက်ကပြင်စင်းစားကြည့်လို့ရှိရင်မြန်မာပြည်ကလူပါပူဆိုးတယ်လေစေုံစေကန်းသာအရင်ကြောက်ကြတာကြောက်ကြတာဆိုတော့ဟိုကြောက်ကြောက်ရုံနဲ့လာနေရတဲ့ထဲမှာအဲ့လိုမျိုးလည်းဖြစ်ရောပူဝေးသွားတော့ပေါ့နော်ဆိုဆက်ဆံရေးရပူပြီးတော့ဝေးသက်သက်ဝေးရနေတာရောက်သွားတော့ဒီဟာကြီးကဟိုကျန်းမာရေးစနစ်နဲ့ပတ်သက်ပြီးတော့အများကြီးပြုပြင်ရမယ့်အပိုင်းလေးတွေပါပဲအခုတည်းကရှိနေပါသေးတယ်ဒီဟာကြီးကလေဟုတ်ကိုနာရောတော်တော် personally ဟောက်ဘူးလားတရားရကိုအပွင့်အလင်းဆုံးပြောရရင်တော့မဟုတ်တော့မဟုတ်ဘူးဘာလို့ဆိုတော့ဟိုစိတ်ပါဝင်လာလို့တက်ခဲ့ရတာဖြစ်နေလို့အဲ့ဒါတော်တော်လေးဟိုအဆင်ပြေသွားတယ်ပေါ့နော်စိတ်ညစ်တဲ့ခါတော့ရှိဘူးပဲတော်တော်လေးဟိုစိတ်ပြက်တဲ့ခါတော့ရှိခဲ့ဘူးပဲဒါနဲ့အဲ့လိုအရင်ဗလိုင်းအဲ့လိုစုလိုက်ဟောက်လိုက်တာမျိုးတော့မကြုံဘူးပေါ့နော်မလုပ်ဘူးတဲ့ကိုတန်းလည်းပေးချင်တယ်ကောင်းမင်းကကိုတော်တော့ပဲတအားမေးခံရကိုတော်တော့မြောက်ချက်ချစ်ကောင်းမရမယ်။တချိန်လုံးမမေးနေလို့ရပါတယ်မေးလို့။ကွ question တစ်ခုဘလောက်ဆိုပြီးတော့လေ။ဇင်းသားခစ်သားနေဘက်မှာလူတွေတော်တော်များအသိမရှိရတဲ့ပါမယ်တယ်နဲ့တလားအဲ့ဒါတော်တော်များအဓိကလေအသိရှိရင်တော့မှဟိုပါဖြစ်ကြတာတလားရှက်တာလည်းပါအောင်နော်။ဇင်းသားတော့ဘာလို့ကြတော့လဲ။အေးဘွားဘွားအဲ့ဒါမင်းကလေးဆိုတော့ပုံဆိုးတာဟိုတရားမှာဆရာအောင်ပါရေးဆိုရင်အဲ့လိုမျိုးမပြချင်တာတော့ပါလို့ဆိုတော့လေအဲ့လိုမျိုးလည်းရှိမယ်ထန်းနဲ့ဟုတ်ကဲ့ပါအဲ့ကျိုစစ်တနေရပါရောကိုတန်တို့တည်လားလက်ချားဝိအဲ့မျိုးရှိတယ်ဆိုတာပဲရှိတယ်ဘာလို့ဆိုရင်ရင်သားကင်ဆာကအခုခင်မှာတော်တော်လေးကိုတော့ခုထိန်းနိုင်နေပုံနော်ထိန်းနိုင်နေကြတော့ရှိတယ်ပုံခုနိုင်နေပုံမပြောင်းတော့မဟုတ်ဘူးဒါပေမဲ့တော်တော်လေးကိုဆွဲဆန့်နိုင်နေနေတာတော့ရှိတယ်ဆေးတွေတော်တော်များကောင်းကောင်း
ရလာတဲ့နေသားတော့ရှိတယ်။အဲကျိုးတင်ဘလို့သိမလဲဆိုတော့ကျမရဲ့ဒီပညာအနေနဲ့ဆိုလို့ရှိရင်တော့ကိုယ့်ရင်ကောင်ကိုဘယ်လိုပြောမလဲအကျိတ်တစ်ခုတွေ့ရဆိုလို့ရှိရင်လုံးဝမပေါ်ဘူး။ဂျိုင်းမှာပဲဖြစ်ဖြစ်ဒီရင်သားနေရာမှာပဲဖြစ်ဖြစ်ပေါ့နော်။တချို့တခါရှိခဲ့ဘူးတဲ့ဒီအမျိုးသမီးတွေကိုယ်ရင်ကကိုစမ်းကြည့်ဖို့ဆိုတာအပေးခဲ့တယ်။နောက်ပိုင်းမှာတော့အဲ့ဟာတိတ်ပြီးတော့ဟို reset တိတ်မထူးဘူးပေါ့နော်ဆိုပြီးတော့အဲ့လိုမျိုးအရင်အားမပေးတော့ဘူး။ဘယ်လိုဖြစ်ဖြစ်တော့အကျိတ်တွေဂျိုင်းမှာပဲဖြစ်ဖြစ်ရင်သားမှာပဲဖြစ်ဖြစ်အကျိတ်တွေလို့ရှိရင်အဲချက်ချင်းပြဖို့ဝန်မလေးပါနဲ့ပေါ့နော်။အကုန်လုံးကကင်ဆာဖြစ်ချင်မှဖြစ်မယ်။အဲ့လိုမျိုးသူတပင်ငယ်တဲ့လူမှဆိုလို့ရှိရင်တော့အဲ့ရင်သားကင်ဆာဖြစ်ဖို့ chance တော့နည်းတာပေါ့နော်။ဘယ်လိုအကျိတ်မျိုးလဲပေါ့မူတည်ပြီးတော့တေချာတိတဲ့လူကိုဟုတ်ပြအဲ့ဒါအရေးကြီးဆုံးပဲဆိုတော့အကျိတ်ဆိုလို့ရှိရင်လုံးဝမပေါ်ဘူးပဲအဓိကအဲ့ဒါပါပဲဟုတ်ကဲ့ပါကိုတန်တော့ပြောမယ် Alex ငငယ်တော့အကျိတ်ပေါက်ဝဲဂျာဂျီပါလေဒီပါခေါ်လဲဂျားမာလေးပါခေါ်လဲဂျိုင်းဂျားမာပေါက်တာတလားအလက်ကိုကားကားပြီးတော့ရှောက်သွားခွဲလိုက်ရပြီးငယ်တော့ငယ်ဘယ်လောက်လဲခုနှစ်နှစ်ရှစ်နှစ်အရွယ်လောက်တယ်ငယ်လေးတော့ခွဲလိုက်ရအစီအုံမှာသွားပြီးတော့ဆိုပြီးမှတ်ရအဲ့မမူကြီးဂျန်ခဲ့တယ်ပုံမှန်ဟာပဲဟုတ်လေဂျိုင်းတို့ပါတော့အကျိတ်ကတော့ရှိတတ်တယ်ဘာလို့လဲဆိုတော့ပြန်ရင်ကျော်ကနေပြီးတော့ဒီဂျိုင်းတို့ပေါင်ဂျိုင်းတို့စီမှာလာဆုံးတော့လာဆုံးတော့အဲ့ဒီအကျိတ်ကလေးကတော့ရောင်တက်တယ်ပေါ့နော်ဆိုတော့အကျိတ်ရောင်တာဒီပိုးကြောင့်လည်းဖြစ်နိုင်တယ်တခြားကောဆောင်လည်းဖြစ်နိုင်တယ်ကင်ဆာကြောင့်လည်းဖြစ်နိုင်တယ်ပေါ့ဒါကြောင့်မလို့ဟိုမပေါ့ဘူးပြောရည်ဖြစ်တာတော့โอเคပါကျေးဇူးတင်ပါတယ်ဒီနေ့ဟိုထူလာနားထောင်လူတွေပေါ့နော်အနေအထားကျမကြီး knowledge လေးရမယ်လို့ထင်နေပေါ့နော်ကိုတန်နေရောက free consultation ပေးနေတာပေါ့နော်โอเคပါဒီ let's now မနက်ဖန်တွက်လဲလဲ schedule လုပ်လိုက်တယ်ပေါ့နော်မနက်ဖန်အဲ့ဒါဆိုဒီသူ့အောက်မှာရှိရဲ့ဒီ ledger ဟုတ်မလားခုနကတွေ့လိုက်တယ် ledger language ဆိုတာလေးဖတ်မယ်ပေါ့နော်အဲ့ဒါအဲ့ဒါဆိုမနက်ဖန်ကျရင် schedule လုပ်ရပါလေလို့အားရင်လာကြရပါပါလို့အားလုံးလည်းဖိတ်ပါတယ်ပေါ့နော်အဲ့ဆိုဒီနေ့တော့ဒီလောက်ပဲအန်တော့မယ်ဒီကိုစားရင်တချင်းပဲတွေ့ရကိုစားကိုစားနေနေဒီကြည့်လောက်ပါမယ်တဲ့အာဟယ်လိုဟုတ်ကဲ့ဟိုလေကျွန်တော်ဟိုတော့ယူထားတယ်အမေဆိုတော့လေနည်းနည်းတချင်းတော့ဆွေးမယ်ပေါ့ဒါပေမဲ့လည်းဖတ်နေနေလည်းနည်းနည်းတော့ဆွေးပေါ့နော်အဲ့လိုမျိုးနည်းနည်းဟိုဖြစ်မလားအမေရဲ့အထွေထွေရဲ့တချင်းပေါ့နော်အဲ့ဒါလေးယူထားတယ်ဟုတ်ကျွန်တော်အဲ့ဒါဖွင့်ပြလိုက်မယ်နော်ကဲပါဖွင့်ပါမယ်နော်ဘာဟုတ်ဟောပါဦးကျွန်တော်ကိုရန်တို့ကျူးကျူးကြောင်ပြောလို့ပါအရင်ဟိုဘက်အခန်းတော့လည်းတက်မှာအရန်နေဖြေးပေးရအဓိကအခန်းမှာလည်းအရန်နေဖြေးပေးရဟုတ်ကျူးကျူးများတက်မှာလေလို့အကိုကြပါဟုတ်အစကျွန်တော်ချင်းလေးဖွင့်လိုက်မယ်နော်ခဏလေးပါဟုတ်ချစ်တည်မိနေစီစင်ရဲ့ချင်းမေ
โอเคป่ะเจตุติมาเลยลูกอาลองแล้วสมณะแม่ใหญ่เปลี่ยนด้วยจําไปบ่เนาะอาลองเนี่ยมิงลาญาจันเลยป่ะลูกคุณไหนป่ะเนาะเอสอันไหนต่อมั้ยเนาะบ๊ายบายป่ะเอาคุณไหนป่ะเจป่ะเจตุติมาเด้อ